메리 크리스마스 알로 모두 모두 고사 바래 크리스마스 날 여기 여우라이 제이나이마 루다이하 왕다 도시엔 수안에 리소자래 칭왕자래 에이 변생자라고 두야 바래 두두편 저마디 유나이덴 스테이마 여우대 제이마로 디 크리스마스 아저마드 유나이덴 스테이마 바오야시야 ပထမဆုံးအချိန်နဲ့နောက်ဆုံးအချိန်လည်းဖြစ်ရင်ဖြစ်မှာပေါ့နော်။နောက်နောက်နေ့အတွက်တော့ကျွန်မအတွက်ကျွန်မဗမာပြည်ဝယ်ပြန်ရောက်တော့မှာဖြစ်တဲ့အတွက်ဒီ United States က Christmas Carol ဒီနေ့ပထမဆုံးအချိန်နဲ့နောက်ဆုံးဖြစ်ရင်ဖြစ်ပါလိမ့်မယ်လို့ဖျားခင်လိုလို့ရှိရင်တော့ကျွန်မနောက်တစ်ချိန်ပြန်လည်ပြီးပါဝင်နိုင်ကောင်းပါဝင်နိုင်လိမ့်မယ်ဒါမှမဟုတ်ဒါဟာသေချာတဲ့အရာကိုဖတ်ပါဘူး။အဲဒီတော့ကျွန်မတွေ့ရခင်ဗျားဟာကျွန်မအတွက် သိပြီးတော့ဘယ်လိုပြောလဲခံစားသင့်တယ်လေလို့ကျွန်မပြောရတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဗမာပြည်ဟာအာလို့တည်တဲ့အတိုင်းလေညစ်မီးတွေလည်းကောင်းကောင်းမရတဲ့အတွက်တချို့တတ်နိုင်တဲ့လူတွေအနေချင်းပြင်ဆင်ကြတယ်ဒါပေမဲ့အားရပါးရပြင်ဆင်နိုင်ခြင်းမရှိဘူးအခုဒီမှာရောက်တဲ့အခါကျတော့ခရစ်စမတ်ရာဒီရောက်တာလေအိမ်တိုင်းကိုလက်နက်ပပပြင်ဆင်ထားကြတယ်အိမ်ထဲမှာပဲမဟုတ်ဘဲနဲ့အိမ်အပြင်မှ
ပေးတမယကိုအိုလှလိုက်တာအရန်လုံးနိုင်တာပဲနော်အချိန်တော်တော်ယူရမှာပဲနော်ဆိုပြီးကကျမအော်လို့မဆုံးပါနော်ကျမအဲတွေးရတမယမြည်ရတမယဟာကျမအတွက်ထူးဆန်းနေလေဖြစ်နေတာပဲပြီးတော့ဒီအဲတချို့ရောသူတွေဟာဆိုလို့ရှိရင်လည်းခရစ်မတ်အတွက်ပြင်ဆင်မှုနည်းမျိုးစုံတချို့ဟာလက်ဆောင်ပစ္စည်းတွေလည်းအများကြီးပြင်ဆင်ကြတယ်ခရစ်မတ်လရာဒီရောက်တာနဲ့ခရစ်မတ်ကတ်တွေပို့ကြတယ်အဝေးကြီးမှာနေတဲ့လူကိုလည်းခရစ်မတ်ကတ်နဲ့နှုတ်ခွန်းဆက်စာလေးတွေနဲ့လက်ဆောင်ပစ္စည်းလေးတွေနဲ့အဲ့လိုပေါ့နှုတ်ခွန်းဆက်ကြတာလေကျမတို့တွေ့ရတဲ့အခါခရစ်မတ်ရဲ့ဝမ်းသာခြင်းဟာဒီနေရာမှာပုံပြီးမှသာရှိနေသလားလို့တော့မှထင်ရတော့အောင်အဲကျမတွေးမိပါလေဒါပေမဲ့ခရစ်မတ်ရဲ့နော်ဒီလိုခမ်းနားစွာပြင်ဆင်ထားတဲ့အပြင်အဆင်တွေနဲ့ကျမတို့ဟာဒီခရစ်မတ်ကိုကြိုဆိုခြင်းအဲပြီးပြည့်စုံပြီလားဒီနေ့ဒီဇင်ဘာလတည့်ရက်နေ့ရောက်တဲ့အချိန်ကစပြီးဒီနေ့ဟာ24ရက်နေ့25ရက်နေ့ဆိုရင်ကမ္ဘာတော်ဝန်းလုံးကလေခရစ်မတ်နေ့ဆိုပြီးသတ်မှတ်ထားတဲ့နေ့ရက်တစ်ခါကျန်နေပြီးကြားရောက်ပါပြီဒီနေ့ထိတိုင်အောင်ကျွန်တော်တို့နှုတ်ပတ်ဆက်ကလေတယောက်နဲ့တယောက်ပါ Merry Christmas လို့လွန်ခဲ့တဲ့7 December ကနေစပြီးတော့ကျွန်တော်တို့နှုတ်ဆက်နှုတ်ခွန်းဆက်ခဲ့ကြတယ်တယောက်နဲ့တယောက်နှုတ်ဆက်ကြတယ်လက်ဆောင်ပစ္စည်းတွေပေးကြတယ်လက်ဆောင်ပစ္စည်းတွေကိုလည်းယူယူလေးပေးတာမဟုတ်ဘူးသိပြီးတော့လှအောင်လှတဲ့ထက်လှအောင်ပြင်ဆင်ထုတ်ပို့ပြီးကျမတို့ပေးခဲ့ကြတယ်ကျမတို့ရဲ့ခရစ်မတ်အနှစ်သာရခရစ်မတ်ရဲ့အတိတ်လေးပေါ်လွင်စေတာဒီအရာတွေလားဒီအရာတွေနဲ့ကျမတို့ခရစ်မတ်ရဲ့အတိတ်လေးကိုပေါ်ထုတ်နေကြတာလားဒါဆိုရင်လုံလောက်ပြီလားဆိုတော့ဒီနေ့ကျမတို့စဉ်းစားဖို့လိုပါတယ်။တမန်ကျမ်းစာကိုကျမတို့ပြန်ကြည့်မယ်ဆိုရင်သခင်ခရစ်တော်ဟာဘာကြောင့်လူစားပြီးခံပြီးလူလောကကိုကြွရောက်ခဲ့ရတယ်လေ၊မွေးဖွားခဲ့ရတယ်လေ။ဘာဖြစ်လို့လူစားပြီးခံခဲ့ရတယ်လဲ။ဒီအကြောင်းအရာတွေကိုကျမတို့ကဆင်ခြင်ဖို့လိုပါတယ်။ခရစ်တော်ခွားမြင်မှုအတွက်ဘုရားသခင်ရဲ့ပြင်ဆင်ခြင်းဟာလူငယ်တဲ့နှစ်ပေါင်းများစွာကနေရှိနေတာတွေ့ရတယ်။ကျမ်းစာကိုဖတ်မယ်ဆိုရင်နှစ်ပေါင်းများစွာကတည်းကလေ prophet တွေဟာခရစ်တော်ခွားမြင်တဲ့အကြောင်းကို prophet ဖြစ်ခဲ့ကြတယ်။ခရစ်တော်ခွားမြင်ပြီးလောကီသားတွေကိုတိကနေကယ်တင်မဲ့လူဟာမွေးဖွားလာခဲ့တယ်အပျိုကိရာကနေမွေးဖွားလိမ့်မယ်။ဆိုတာကိုကျမတို့ဟာတမန်ကျမ်းစာကနေသိရတယ်ဒီလောက်နှစ်ပေါင်းများစွာကြိုတင်ပြင်ဆင်ထားတဲ့ဖျားသခင်ရဲ့ပြင်ဆင်ချက်မှာခရစ်တော်ခွားမြင်တဲ့အချိန်မှာမွေးဖွားမဲ့နေရာရှိခဲ့ပါဘူး။ခွားမြင်ဖို့ရတဲ့
တဲခုဖို့နေရာပေါ်မှာမရှိခဲ့တဲ့အဖြစ်ကိုကျွန်တော်ကပြန်လည်စဉ်းစားတင်ပါလေ။ကျွန်တော်အိမ်တအိမ်မှာမိသားစုဝင်တခုတိုးလာလို့နေဆိုရင်နော်မိခင်ဝန်တွင်ထဲမှာတလလောက်ပဲရှိနေတယ်။ဒါပေမဲ့ကြိုတင်တင်စင်ထားရဲ့အရာကိုအများကြီးဒီကလေးမွေးလာတဲ့အခါဒီကလေးကိုပတ်ဖို့ဘုဖို့နော်ဒီကလေးအတွက်အိတ်ဖို့အိယာအစအစုံကျမတို့ဟာလူလေးသေးရှိတင်ဆင်ထားခဲ့ပါမယ်လူသူတယောက်အနေနဲ့မွေးဖွားလာတဲ့အခုလိုပြည်ပြည်စုံနေတဲ့ပေါ့လေနော်အဲဒီ United States မှာမွေးဖွားတဲ့ကလေးတွေဟာဆိုလို့ရှိရင်ပို့ပြီးတော့တက်တောင့်တက်တာရှိတယ်လို့ကျမတွေ့ရတယ်ကလေးမမွေးခင်ကျမလူခဲ့တဲ့အဲ့လိုပါအောက်တိုဘာလတုန်းကကျမတို့ OMS မှာမြို့သမီးတယောက်မိဖွားတော့မယ်ဆိုရင်သူတို့ဘေဘီရှာဝါလုပ်တယ်တဲ့ကျမကဘာမှမကြားဘူးပါဘူးဒါပေမဲ့ဒီမှာတော့သူတို့လုပ်ကြတယ်မိဖွားဖို့အတွက်နော်မိခင်နဲ့ကလေးအတွက်လက်ဆောင်ပစ္စည်းများစွာပေးကြတယ်အများကြီးဘာမှဝယ်စရာမလိုတော့ပေးကြတော့တခုတော့ကောင်းတာပေါ့နော်ဒါကျမတို့ပမာပြီမှာကြတော့မွေးပါကလေးမွေးပါဖို့အတွက်ကလေးမွေးဖို့အတွက်ကြိုတင်ပြင်ဆင်ထားလို့ရှိရင်ကလေးကအသက်မရှိဘူးဆိုပြီးမှမပြင်ချင်ကြဘူးဒါမဲ့ဒီမှာတော့ဟုတ်ပါဘူးမွေးလာတော့ကလေးလည်းအဆင်သင့်ဖြစ်နေတယ်တစ်ခက်ကအစအိယာကအစပေါ့နော်အကုန်လုံးကလေးအတွက်အဆင်သင့်ဖြစ်ပြီးသားဖြစ်နေတာတွေ့ရတယ်လူတယောက်အနေနဲ့ဖွားမြင်ခြင်းမှာဒီတော့ဒီပြေဆုံးခဲ့ပြီနဲ့ခရစ်တော်ဖွားမြင်တဲ့အချိန်တုန်းကတိတ်ဖို့အရာနေရာရှိတဲ့အတွက် mask ကတိတ်ခဲ့ရတယ်ဆိုတာကျမတို့ကပုံပြင်တပုတ်အနေနဲ့တောင်းနှစ်တိုင်းနားထောင်ခဲ့ပါလေဒီပုံပြင်တပုတ်လေးကိုကျမတို့ကပုံပြင်အဖြစ်နဲ့လည်းစမ်းစာတဲ့ကပုံပြင်တပုတ်အနေနဲ့လည်းကျမတို့ထားခဲ့လို့ဆိုရင်ခရစ်တော်ကဒီနေ့ထိလည်းဝိပါဝနေရာရှာနေရတော့မယ်ဆိုတော့ကျမတို့ဆင်ခြင်ဖို့တင်ပါမယ်။ဒါကြောင့်မလို့ဖျားရှင်ဟာလူစားတိကိုခံစီပြီးခရစ်တော်ကိုမွေးဖွားစေတဲ့ရည်ရွယ်ချက်ရှိပါမယ်။သူရဲ့ရည်ရွယ်ချက်ထဲမှာအမတ်တချက်အနေနဲ့ဖျားသခင်ရဲ့မဟာမေတ္တာကိုလူသားတွေပြဖြစ်ပါမယ်။ဖျားရှင်ရဲ့ချစ်ခြင်းမေတ္တာကိုလူတွေကိုခေါ်ပြခြင်းဖြစ်တယ်။အဲရှင်ယောဟန်ဩဝါဒပထမစာဆောင်ခန်းကြီးလေငယ်ကိုမှာသားတော်အားဖြင့်ငါတို့သည်အသက်ရှင်စေခြင်းကဘုရားသခင်၏တပါးပြီးတော်သားတော်ကိုဤလောကသို့စေလွတ်တော်မူသောအရာ၌ငါတို့ကိုချစ်တော်မူသောမေတ္တာတော်သည်ထင်ရှားလျက်ရှိ၏။ဘုရားရှင်ရဲ့မေတ္တာကိုပေါ်ပြဖို့ရန်အတွက်ဖျားရှင်ရဲ့မေတ္တာကိုပေါ်ပြခြင်းအဖြစ်ပေါ်ပြလို့ရတဲ့ခရစ်တော်ဟာလူစားတိကိုခံယူခဲ့ပါလေ။ဘာကြောင့်ခရစ်တော်အဖြစ်ပေါ်ပြရတယ်လဲ။ကျမတို့တမန်ကျမ်းစာလေ့လာတဲ့အခါမှာနော်ဒီအဲတမန်ဟောင်းကျမ်းမှာခရစ်တော်ဖျားခင်ဟာလူသားတွေကိုပညတ်တရားတွေနဲ့ပဲ့တင်ခဲ့တယ်၊လမ်းပြခဲ့တယ်ထင်ကြောင်ခဲ့တယ်ပေါ့နော်ပညတ်တရားအောက်မှာလူသားတွေကိုသူ့ရဲ့နှုတ်ထွက်စကားနားနာခံဖို့အတွက်သူ့ရဲ့လူတွေဖြစ်စေဖို့အတွက်သူ့ရဲ့လူမျိုးတော်ဆိုပြီးသူဟာကာကွယ်စောင့်ရှောက်ခဲ့တယ်ကြီးစုတော်ပြီးခဲ့တယ်တွန့်တင်ခဲ့ဆုံးမခဲ့ဒါပေမဲ့ဒီလူမျိုးဟာဖျားရှင်ရေးနှုတ်တော်ကြီးနဲ့ရွေးကောက်ထားတဲ့ဒီလူစုတွေဟာအကျဉ်းကျဉ်းအဖန်ဖန်ဘုရားသခင်ကိုပြစ်မှားခဲ့တာတွေ့ရပါတယ်။အကျဉ်းကျဉ်းအဖန်ဖန်ပြစ်မှားခြင်းကြောင့်ဘုရားရှင်ရဲ့လူရဲ့အကြောင်းအပြစ်တတိုင်းကြီးဟာပါစီခဲ့ရတယ်။ဟေရှာယအခန်းကြီး59အငယ်အခန်းငယ်1မှာဒုစရိုက်ကြီးတင်တို့ကိုဘုရားသခင်နဲ့ကြွားစေပြီးကြားတော်မူစေခြင်းကတင်တို့အပြစ်တွေညံ့လာဖို့လွဲစေလူသားတွေရဲ့အပြစ်ကျမတို့ရဲ့အပြစ်တွေများလွန်းလို့အပြစ်တတိုင်းကြီးဟာ
စီးခဲ့ပါလေ။ဒါကြောင့်မို့ကျမတို့ရဲ့ဆုတောင်းတာကျမတို့ရဲ့ခေါ်တဲ့အတာလူတွေရဲ့ခေါ်တာဖျားရှင်မကြောက်နိုင်တော့အပြစ်တွေကများပြားနေပါပြီ။ဒီအပြစ်တွေထဲမှာနစ်သွားမဲ့ဒီလူစုကိုဖျားရှင်ဟာသူ့ရဲ့ချစ်ချင်းမြတ်တာသူ့ရဲ့အတွေးတော်အဖြစ်ပြန်လဲတန့်စင်ပြီးဒီလူစုကိုကယ်တင်ဖို့ရတဲ့ခရစ်တော်အဖြစ်ဒီချစ်ချင်းမြတ်တာပြခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဘာကြောင့်လူတွေဟာဖျားသခင်ကိုပုံကံခဲ့ကြတာလဲ။ဘာကြောင့်မနာခံခဲ့ကြတာလဲ။ဖျားသခင်ရဲ့ကွယ်ကဆောင်ရှောက်မှုမလုံလောက်လို့လားဓမ္မဟောင်းကျမ်းကိုလေ့လာကြည့်တဲ့အခါမှာစစ်ပွဲတွေတိုက်ပွဲတွေအများကြီးဣတိလလူမျိုးဟာတခြားလူမျိုးတွေကိုတိုက်ခိုက်ပြီးအကျဉ်းကျဉ်းအဖာမှာသူများရဲ့မျိုးတွေနော်ဒီမျိုးတွေကိုသိမ့်ပတ်ခဲ့တယ်ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်မို့လို့ကျွန်တော်တခါတလေစဉ်းစားလို့ရှိရင်ဖျားသခင်ကစစ်တိုက်ဖို့တိတ်ကိုလိုလားနေစစ်ကိုဖြစ်စီအများကြီးဖြစ်စီလည်းဖျားဖြစ်ခဲ့တယ်ကျမတို့ထင်ချင်တော့ဖြစ်ခဲ့ပါလေဒါပေမဲ့ဒါတွေကလည်းဖျားရှင်ရဲ့မြစ်တာပြတာတွေနဲ့လူသားတွေကိုအခုပြန်လဲဆင်ချင်ဖို့ရတဲ့အကြောင်းရင်းတွေဖြစ်နေပါလေပြီးပြည့်စုံအောင်ပေးထားတဲ့ဂျေဇူးတော်အောက်မှာလူသားတွေကအနာခံခဲ့ပါဘူးအကျဉ်းချင်းလမ်းလွဲခဲ့ပါလေအကျဉ်းချင်းဖောက်ပြန်ခဲ့ပါလေ။ဒါကြောင့်မလို့ဘုရားရှင်ရဲ့ရှေ့မှာအပြစ်ကြီးပါပြီးလူတွေနဲ့ဘုရားဟာမမြင်နိုင်တော့အောင်မကြားနိုင်တော့အောင်အပြစ်တိုင်းကြီးပွေခဲ့ရတာကိုတွေ့ရပါလေ။ဒါကြောင့်မလို့ဘုရားရှင်ဟာသူ့ရဲ့ချစ်ချင်းမြတ်တာကိုပြန်လဲတဖန်ပေါ်ပြဖို့ငါနေလို့ချစ်နေပါလေ။ငါအစဉ်အမြဲချစ်တာပါဆိုတဲ့ချစ်ချင်းမြတ်တာကိုပေါ်ပြဖို့အတွက်တခင်ခရစ်တော်ဝေဖွာစေခဲ့ပါလေ။ကျမတို့ယောက်ျားမျိုးသမီးတွေလည်းဖြစ်ဖြစ်မျိုးသားတွေလည်းဖြစ်ဖြစ်เนาะယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ပေါ့တူဦးတယောက်ကိုကျမတို့ချစ်ပါတယ်ဆိုပြီးကျမတို့ချစ်မိတဲ့အခါအဲ့လိုချင်းဆုံးအရာလာကလေဟုတ်ကဲ့ငါလည်းနေကိုချစ်ပါတယ်လို့ပြန်ပြီးတော့ဖြေချမ်းတဲ့အဖြစ်ကိုကျမတို့ကလိုချင်နေပါလေငါသူ့ကိုချစ်ပါတယ်ဆိုရင်သူ့ဘက်ကနေလည်းငါ့ကိုပြန်ချစ်လာလို့ညှော်နေပါလေဖျားရှင်ရဲ့ချစ်ချင်းမေတ္တာကြည့်ရခါမှာလေဖျားရှင်ဟာသူ့ကိုချစ်စီဖို့အတွက်သူ့ရဲ့ချစ်သူတွေဖြစ်လာဖို့အတွက်ဒီနေ့ထိညှော်လင့်နေပြီဆိုတော့ကျွန်တော်တို့တွေ့ရပါမယ်ဒုတိယချက်နေတဲ့သခင်ခရစ်တော်ကြွားလာခြင်းဟာလောကနဲ့ငြိမ်သက်ခြင်းမြေကြီးပေါ်မှာလည်းငြိမ်သက်ခြင်းရှိစေဖို့ငြိမ်ချမ်းရေးရှိဖို့ဖြစ်ပါလေ။တမဟောင်းကျမ်းမှာစစ်ပွဲတွေကြောင့်တွေးထွက်တန်ယုံဖြစ်မှုနော်တည်ကြည်မှုဝမ်းနည်းပူဆွေးမှုမြောက်များစွာဖြစ်နေတဲ့ချိန်မှာဘုရားရှင်ဟာညီသက်စွာနဲ့ဒီလူလောကသားတွေဘုရားသခင်ရဲ့ဘန္နာတွေဖြစ်စေဖို့အတွက်ဘုရားသခင်ရဲ့ပိုင်ဆိုင်တော်သူများဖြစ်စေဖို့ရန်အတွက်ဘုရားရှင်ရဲ့သားသမီးများဖြစ်စေဖို့ရန်အတွက်ညီသက်ခြင်းကျမတို့ပေးခဲ့ပါလေဖြစ်တော်အဖြစ်ရရှိဖို့လည်းပေးခဲ့ပါလေဒါပေမဲ့လည်းနော်ကောင်းငင်တမန်ကဖြစ်တော်ဝေဖွာလာတဲ့အချိန်မှာကောင်းငင်တမန်ကအဲကောင်းငင်ပေါ်၌ဖျားရှင်သည်ဘုံကြီးပါစေတော့မြေကြီးပေါ်၌လည်းမြေတက်ခြင်းရှိပါစေတော့လို့တိုးထင်းတွေကိုတည်င်းစကားပြောကြားတဲ့အချိန်မှာကောင်းငင်တမန်ကတီးဆိုချီးမွားခဲ့ပြီလေအဲ့ဒီအချိန်မှာပဲမငြိမ်သက်မှုနော်ဝမ်းနည်းကိုဆွေးခွေရာဖြစ်မှုဟာအဲ့ဒီအချိန်မှာပဲဖြစ်ပွားခဲ့ပါလေခရစ်တော်ဟာလောကရဲ့ဘုရင်ဖြစ်နေကယ်တင်သောအရှင်ဖြစ်နေဝေးပွားလာတဲ့အချိန်မှာဒီတည်င်းစကားကိုသိုးထင်းနေတာကြားခဲ့ပါလေခန္ဓာကြီးကျယ်တဲ့ဘုရင်နန်းတော်မှာမသိခဲ့ပါဘူးဒီပြင်းနန်းတော်မှာဒီတည်းကိုကောင်းရင်တမန်ကမပြောကြားခဲ့ပေမဲ့အရှိတိုင်းပညာရှိများကခြေကြီးအဖြစ်နန်းပြပြီးဒီနန်းတော်ရောက်ခဲ့ပါလေဟီရိုမင်းကြီးကိုသွားပြီးတော့ဖူးညော်ပြီးမိညာတဲ့အခါမှာဟီရိုမင်းကြီးဒီတည်းစကားကိုကြားတော့သူ့နှလုံးသားငြိမ်သက်ခဲ့ပါဘူးဘာလို့ငြိမ်သက်ရတာလဲ
ดูทายนี่แหละคงมันช่วยได้เฉยบ่าวดูทายนี่แหละคงช่วยปีบ่ช่วยปียามได้อัจฉิญโยดูบ่รู้ลาแก่บ่าวตูเนี่ยใจแท้มวยพ้วนลาบิสู่ได้อันนี้ตูละขาเด้ถ้าจังบ่รู้ตูหาไม่มีตะแค่บ่าวตูเนี่ยไม่มีตะหมู่หาใต้หีบ่กระแยกแยกบ่าวเด้ถ้าจังบ่รู้นิดๆออกกะลีเนี่ยอกုံน้องโตกะตัดเสียแก่เด้မိခင်ရဲ့ငိုကြွေးတာနော်မိဘများရဲ့ငိုကြွေးတာအဲ့ဒီအချိန်မှာဘလောက်ထိခံစားခဲ့ရလဲဆိုတာကျမတို့စဉ်းစားကြည့်ရင်ကျမတို့ပြန်လည်ပြီးတော့ဆင်ခြင်စရာဖြစ်ပါတယ်။ဘာကြောင့်လို့ငိုကြွေးခဲ့ရလဲ။ညီတက်ချင်းရဲ့အရှင်သခင်မွေးဖွားလာတဲ့အချိန်မှာမငြိမ်သက်မှုကြရဲ့ဟာဘာကြောင့်ဒီလောက်မှာရိုက်ခဲ့ရလဲ။လောကဥစည်းစိမ်လောကီစည်းစိမ်ကိုမမောတဲ့ဂုံရှိန်ဂုံပကအနစည်းစိမ်ကိုမမောတဲ့သူတွေအတွက်ကြောင့်လို့ဒီငြိမ်သက်ခြင်းဟာမငြိမ်သက်ဖြစ်ခဲ့ရတယ်ဆိုတာကျွန်တော်ဆင်ခြင်ကြည့်နိုင်ပါတယ်ဆက်လက်ပြီး၃ချက်အနေနဲ့နံပါတ်၃ချက်အနေနဲ့ဖျားရှင်ဟာခရစ်တော်ကြွလာစေခြင်းရမှာတလုံးတဝသည်ဖြစ်စေဖို့အတွက်လို့ဆိုခဲ့ပါတယ်အေဖက်ဩဝါဒအခန်းကြီးနှစ်အငယ်14နဲ့18မှာအေဖက်ဩဝါဒစာအခန်းကြီးနှစ်အငယ်14ကနေ18ကိုကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာထိုသခင်ဒီငါတို့၏ယံငိမ့်ခြင်းအကြောင်းဖြစ်တော်မူဝိနည်းအထောက်ဖွဲ့နှင့်ဆက်ဆံသောပညတ်တရားတို့တော်ညာမျိုးဖွဲ့ခြင်း၏အကြောင်းကိုကိုးခန္ဓာတော်တွင်ပယ်ရှင်းတော်မူသည်ဖြင့်ပိုင်းခြားနေရှိသောစัจ जा ဟုတ်တဲ့တိုင်းနိုင်ငံကိုဖြိုဖျက်၍လူမျိုးနှစ်စုတို့တစ်စုတည်းဖြစ်စေတော်မူ၏အကြောင်းမူကားညာကိုငိမ့်စေပြီးနှင့်ကိုတော်၌ထိုလူနှစ်စုတို့ကိုလူသစ်တစ်ခုတကိုယ်တည်းဖြစ်စေခြင်းကပြင်ဆင်၍တလုံးတဝါသည်ဖြစ်ပြီးသောထိုလူနှစ်စုတို့ကိုနှဝါကတိုင်တော်အားဖြင့်ညာကိုတပ်ဖြတ်လျက်ပြန်ကိနေမိဟာရဖွဲ့စီသည့်အကြောင်းသည်ထိုခရစ်တော်သည်လည်းကြွလာ၍ဝေးလျက်ရှိသောသင်တို့အား၎င်းနီးလျက်ရှိသောငါတို့အား၎င်းယံငိမ့်ခြင်းတရားသည်ဒီသောဧဝံဂေလိနေရာကိုခေါ်တော်မူ၏ထိုတို့ခရစ်တော်အားဖြင့်ငါတို့လူမှုသည်စိတ်ဝိညာဉ်အလုံးတဝသည်ဖြစ်၍ခမဲတော်ထံသို့တိုးဝင်ရမည်အခွင့်ကိုရကြပြီခရစ်တော်အားဖြင့်တလုံးတဝသည်ဖြစ်စေဖို့ရန်အတွက်ဘုရားရှင်ဟာရည်ရွယ်ခဲ့ပါလေဒါပေမဲ့နေ့ဒီချိန်မှာမိသားစုများကြားမှာလူမျိုးစုတွေကြားမှာအသင်းတော်တွေကြားထဲမှာတလုံးတဝဖြစ်ဖို့အတွက်ကြိုးစားရင်းနဲ့ကွဲပြားခဲ့ရတာအများကြီးရှိနေပါလေ။ကောင်းစီဖို့ကောင်းစီခြင်းတို့ကြီးထွားလာဖို့ဆိုပြီးစူးစမ်းရင်လည်းကွဲပြားခဲ့ရတယ်အစိတ်စိတ်အမွားမှာဖြစ်သွားခဲ့ရတယ်ကျမတို့ KVC နှစ်ချင်းအတင်းတော်ကြီးရဲ့တမိုင်းကိုပြန်ပြီးမှကြည့်မယ်ဆိုရင် KVC နှစ်ချင်းအတင်းတော်ကြီးထဲမှာလည်းတလုံးတဝဖြစ်စီဖို့အရေးကိုဆောင်ရွက်ရင်းနဲ့ကွဲပြားပြီးအစိတ်စိတ်အမွားမှာကွဲပြားခဲ့ရတယ်မူရင်းမူတဲ့နှစ်ချင်း KBC မူရင်း KBC မူတဲ့ပဲပြရခဲ့ရတယ်။မူရင်းထဲမှာလည်းဆက်လက်ပြီးစံစာကိုအဓိကထားတယ်ခရစ်တော်ကိုအဓိကထားတယ်အစိတ်စိတ်အမှားမှာပြန်လည်ပွဲပြခဲ့ရတယ်။ဒါဆိုရင်ကျမတို့ခရစ်တော်ရဲ့မွေးဖွားခြင်းဟာဘုရားသခင်ရဲ့ရည်ရွယ်ချက်ခရစ်တော်မွေးဖွားစေဖို့အတွက်ဘုရားခင်ရဲ့ရည်ရွယ်ချက်ဟာဒီလောကီလူသားတွေကိုဘာကြောင့်လို့မပြည့်ဝနိုင်ခဲ့တာလဲမစုံလင်ခဲ့ရတာလဲဘာကြောင့်လို့ဒီနေ့ထိတိုင်အောင်ဖျားရှင်ရဲ့ရည်ရွယ်ချက်ကိုကျမတို့ဟာမဖြည့်ဆည်းနိုင်ခဲ့ရတာလဲဆိုတော့ကျမတို့ဆင်ခြင်ဖို့လိုအပ်ပါတယ်လူတွေကွဲပြားရခြင်းရဲ့အကြောင်းရင်းကဘာလဲသူနဲ့သူနားမလည်နိုင်ဘူးတိမခါနိုင်ဘူးငါပိုတက်တယ်သူပိုတက်တယ်ဆိုတဲ့အကြောင်းရင်းတွေကြောင့်ကျမတို့ဟာဘယ်တော့မှမညီညွတ်နိုင်ခဲ့ပါဘူးဒီအကြောင်းတွေကိုကျမတို့ဟာပြန်ပြီးတော့ဆင်ခြင်ဖို့တင့်ပါလေဒါကြောင့်မို့လို့ဟေရှာယအဲလို
ကျမဒီနေ့လေ့ကျင့်တာရဲ့စာချက်မှာဟိရှာယအခန်းကြီး40အငယ်3နဲ့3ကနေ5အထိဖတ်တဲ့အခါမှာထာဝရဘုရားပွားရာများကိုပြင်ဆင်ကြတော့ကျိန်ဝါရှိသမျှတို့ကိုဖို့ရမည်တောင်ကြီးတောင်ငယ်ရှိသမျှတို့ကိုဖြိုရမည်ကောက်သောနာများကိုဖြောင့်စေရမည်ကြမ်းတမ်းသောနာများကိုတုတ်တင်ပြင်ဆင်ရမည်ထာဝရဘုရား၏ဘုန်းတော်ပေါ်ထွန်း၍လူအပေါင်းတို့သည်အတူတကွမြင်ရကြသည်ဟုထာဝရဘုရားနှုတ်တော်ထွက်ပေးလို့ရှိ၏။ထာဝရဘုရားကြွရာများကိုပြင်ဆင်ဖို့ရတဲ့ဣရှာယအနာဂတ်ကျမ်းကလည်းကျမတို့ကိုပြင်ဆင်စေတာဒီနေ့ထိပါ။ကျမတို့ရဲ့အိမ်ကိုနှပ်ပအောင်ပြင်ဆင်ပြီးခရစ်တော်မွေးဖွားလာခြင်းဟာဖျားရှင်ပေးတဲ့လက်ဆောင်လူလောကကိုကယ်တင်ဖို့အတွက်ဖျားခင်လက်ဆောင်ပေးတဲ့အတွက်ငါတို့ဟာလက်ဆောင်ကိုထုတ်ပိုးပေးပြီးအခြားသူတယောက်ကိုလက်ဆောင်ပေးခြင်းအဖြစ်ပြင်ဆင်ခြင်းဟာပြည့်ပြည့်စုံခဲ့ပြီလားကျွန်မရဲ့ပြင်ဆင်ခြင်း၌လိုအပ်တဲ့အရေးကြီးတဲ့အရာများကိုကျွန်တော်ကဆင်ခြင်ဖို့တင်ပါလေလောကီလိုလွင့်ပြင်၌ဖြောင့်စီကြပါအကွေရရှိတဲ့ကျမတို့ရဲ့စိတ်မလို့သူတစ်ပါးပေါ်မကောင်းကြံနဲ့ကျမတို့ရဲ့စိတ်မလို့ကိုဖြောင့်ဖို့ရတဲ့လိုအပ်ပါလေမာနထောင်ဝါရရှိတဲ့စိတ်မလို့ကိုမြင့်မားနေတဲ့ကျမတို့ရဲ့မာနထောင်ဝါမှုနော်တောင်းကိုဖြိုကြပါတောင်းများကိုဖြိုရမယ်သူတပါအတွက်မတိတ်နိုင်တဲ့နော်မစင်းစားမေးနိုင်တဲ့မိမိအတွက်ပဲကြည်နေတဲ့အခဆန်ခြင်းချက်မှားများကိုဖြေဖို့ရတဲ့ကျမတို့လိုအပ်ပါလေကျမတို့ရဲ့စိတ်ဉာဏ်များကိုကျမတို့ကပြင်ဆင်ပြီးမှသူနဲ့တူနှုတ်ဆက်ကြရင်သူနဲ့တူဝေမျှကြရင်ကျမတို့ခေတ္တဝေဖွာခြင်းရဲ့အဓိပ္ပာယ်ကိုပုံဖော်နိုင်တဲ့ပုံဆောင်နေတဲ့နေရာဖြစ်လာမှာပါ။မိချင်းသားမှာကျမတို့လူငယ်တွေဟာ KBC ကလူငယ်တချို့ပါ။ဧဝံဂေလိတရားဟောကြပါလေ။ဧဝံဂေလိတရားသွားဟောတော့ဗုဒ္ဓဘာသာဖွကြီးတရားကိုသူတို့ဟာဧဝံဂေလိသွားလို့တယ်။ဧဝံဂေလိတရားဟောပြောပြီးအဲ့ဒီဖွကြီးကလည်းဗာပြောလဲဆိုကောင်းလိုက်တာဟုတ်တယ်နော်ဟိုအရင်ကောင်းတာပဲလက်ခံပြီးတော့သူ့ရဲ့ညီကိုချုပ်စကားလေးရပါလေဆိုဒါပေမဲ့အတူတူပဲပြောတယ်တပတ်သွားရင်လည်းသူကကောင်းလိုက်တာဟုတ်တယ်နော်ခရစ်တော်ကသိကောင်းတာပဲခရစ်တော်အဖေကဲတဲ့ချင်းကိုအမှန်တကယ်ရတယ်သိကောင်းတဲ့ယုံကြည်ခြင်းပေါ့နော်ဒီမဲ့ရမ်းကောင်းတာပဲဒါပေမဲ့အတူတူလေတပတ်နှစ်ပတ်သုံးလေးပတ်ကြာလာလူငယ်တွေကဆရာတွေပြောပြတယ်သူကကျမတို့ကျွန်တော်တို့ကျမတို့ဒီကနာဟောတဲ့အခါအေဝံဂေလိတရားပြောတဲ့အခါသူအမြင်နဲ့လက်ခံခဲ့တယ်သိကောင်းတာပဲလို့သူကောင်းမှုမှနားထောင်ပြီးတော့သိကောင်းတာပဲလို့လည်းမှတ်ချက်ချတယ်ပြီးတော့သူနောက်ဆုံးမိကုန်းချုပ်လေးနေတယ်ဒါပေမဲ့အတူတူပဲလို့ပြောတယ်ဗုဒ္ဓတရားနဲ့ခရိယာတရားလည်းပေါ့နော်ဒီတမတရားဟာအတူတူပဲလို့ဆိုလိုချင်တာကသိဘူးသူ့ကိုနားလည်အောင်ရှင်းပြပေးဖို့ဆိုပြီးဆရာကြီးတစ်ပါးကိုခေါ်ပြီးသူကအဲ့ဒီအပ်ကိုပြန်သွားကြတယ်အဲ့ဒီအပ်မှာပြန်သွားပြီးသွားပြောခဲ့တော့ဒီလူကြီးကလည်းအတူတူပဲလို့တစ်ခါပြန်ပြောလာတယ်အဲ့တော့ဆရာမင်းလည်းဘာကိုဆိုလိုချင်တာလဲနော်ဒီယုံကြည်ခြင်းဟာအတူတူပဲဗုဒ္ဓဘာသာဟာလည်းအတူတူခရစ်ယာန်ဘာသာဟာအတူတူပဲလို့ဆိုလိုချင်တာလားလို့မေးတော့အဖိုးကြီးကပြောတယ်မဟုတ်ပါဘူးဘာသာတရားကိုတူတယ်လို့မဆိုလိုပါဘူးတရားတော်ကသိကောင်းပါလေဒါပေမဲ့ဗုဒ္ဓလူငယ်မဆိုဗုဒ္ဓဘာသာဝင်တွေမဆိုဆဲတယ်ရံကားတယ်ရံဖြစ်တယ်တောက်တယ်မူးတယ်အော်ဟစ်ကြတယ်ခိုးတယ်လူရက်တယ်ခရိယာတွေလည်းခိုးကြတယ်ရ
ဖြစ်ကြတယ်ဆဲကြတယ်တယောက်နဲ့တယောက်မတည့်ကြဘူးเนาะလူရက်ကြတယ်မနာလိုဝန်တိုကြတယ်အတင်းပြောကြတယ်လူတွေကအတူတူပဲလို့ဆိုလိုချင်တာပါလို့ဒီလူကြီးကပြန်ပြီးတော့ဖြေချခဲ့တာကိုကျမတို့သိရတဲ့အခါကျမတို့ခရိယာသက်သာဝန်းနေစရာဖြစ်ခဲ့ရပါတယ်ဘာကြောင့်မလို့ကျမတို့တူညီနေရတာလဲတခင်ခရစ်တော်ကျမတို့ကိုသူရဲ့ဝေးပွားခြင်းကဲတင်ခြင်းတရားကိုပြပြီးမှယုံကြည်မှုလူတိုင်းဟာလောကရဲ့အလင်းဖြစ်စေဖို့ခရစ်တော်ဟာလိုချင်ခဲ့ပါလေလောကရဲ့အလင်းကိုဖြစ်စေဖို့ရန်အတွက်ကျမတို့ကိုတင်တို့ဟာတင်တို့ဒီဤလောကရဲ့အလင်းဆိုတာအမောင်ကိုခွင်းတဲ့အရာပါဘာကြောင့်လဲအမောင်ထဲမှာကျမတို့ဟာနှိမ့်ညွတ်ရတာလဲကျမတခါတည်းစဉ်းစားလို့ရှိရင်ငါတို့ဟာဒီခွက်တည်းလေးကြိုင်ပြီးအမောင်တူတဲ့ကိုထွက်လိုက်တာနဲ့လေကလေးတစ်ချက်ဝီးဆိုတိုက်လိုက်တာနဲ့မိခွက်လေးမိန်သွားတဲ့ခရိယံကြီးဖြစ်နေကြတော့ငါတို့ရဲ့အတ္တကဘယ်တော့မှအလင်းမဖြစ်စေနိုင်ခဲ့ပါလားလို့ကျမဆင်ခြင်ပါတယ်။ဒါကြောင့်မလို့ခရစ်တော်လိုချင်တဲ့ခရစ်တော်မွေးဖွားခြင်းရဲ့ခရစ်တော်ဟာကယ်တင်ခြင်းအရှင်ဖြစ်တယ်လို့ကျမတို့အခုလွန်ခဲ့တဲ့အပကစာမီမနေ့ကညအထိကျမတို့ဟာတည်တနာတော်ကိုမကြားဘူးတဲ့တည်ကောင်းမသိသေးတဲ့ခရစ်တော်မသိသေးတဲ့သူများကိုကျမတို့တည်ကောင်းဝင်ရခဲ့ပါလေ။ဒါပေမဲ့ကျမတို့ရဲ့အတ္တအားဖြင့်ပုံသက်တည်ကောင်းမပြခဲ့ဘူးဆိုရင်ခရိယာတွေကခရိယာမပီတာတဲ့ခရိယာတွေဟာကောင်းကင်တကားဝကိုပိတ်ဆို့ထားတဲ့အတွက်နော်ယုံကြည်သူအစ်တတွေဝင်လာဖို့လမ်းကြီးကပိတ်နေတယ်လို့ပြောစမှရှိနေတာလေကျမတို့တွေ့ရပါတယ်ဒါကြောင့်မို့လို့ကျမတို့ရဲ့အတ္တကိုဆင်ခြင်ဖို့လိုပါတယ် Merry Christmas ဖျားရှင်ဟာငါတို့အတွက်ကယ်တင်ဖို့ကြွလာပါပြီလောကသားတွေရဲ့အပြစ်ကိုစီးကျုံးဖို့အတွက်ဖျားရှင်ကြွလာပါပြီမိတ်ဆွေခရစ်တော်ကိုယုံကြည်ပါယုံကြည်လို့ရှိရင်ကောင်းကင်နိုင်ငံကိုဝင်ရမယ်။ကျမတို့ရဲ့နှုတ်နဲ့ပြောရုံနဲ့ခရစ်တော်ရဲ့တည်င်းကိုဘယ်သူလက်ခံနိုင်လဲ။ကျမတို့ရဲ့နှလုံးသားခရစ်တော်တုံတင်နမ်းပြရတဲ့ခရစ်တော်ဖြစ်စေခြင်းနဲ့ခရိယာကောင်းတွေဖြစ်ဖို့ရတဲ့ပြင်ဆင်ဖို့အများကြီးလိုအပ်နေဆိုတာကိုကျမတို့ဆင်ခြင်ဖို့တင်ပါမယ်။ကျမမှုတော်ဆောင်ရဲ့ရွာမှာအလေတန်းကြောင်းပဲရှိပါနဲ့ဖြတ်တန်းကြောင်းရှိအလေတန်းကြောင်းလေးပဲရှိရောအဲ့ဒီကြောင်းမှာနှစ်တိုင်းခရစ်မတ်လုပ်ကြတယ်ဆရာမကြီးကတော့ဘုရားတော်အဖြစ်ဗုဒ္ဓဘာသာကြီးဖြစ်ပါလေခရိယာဆရာဆရာမကြီးအင်မတန်ရဲပါလေဗုဒ္ဓဘာသာဆရာမကြီးဥဆောင်ပြီးတော့သူတို့ဟာနှစ်တိုင်းခရစ်မတ်ပွဲကိုသူတို့လုပ်တယ်သူတို့လုပ်တဲ့အခါမှာသူတို့ရဲ့မျော်လင့်ချက်ဟာဘာလဲဆိုရင်ခရစ်မတ်လက်ဆောင်ဖြစ်ပါလေကျောင်းသားတွေကအများကြီးဖြစ်တဲ့အတွက်အဲ့ဒီကျောင်းသားတွေအယောက်စီတိုင်းရဲ့ကျောင်းသားတစ်ခါနဲ့မှာအဲကျောင်းသူကျောင်းသားဟာအနည်းဆုံး60ပေါ့နော်60အထက်မှာရှိတဲ့ဒီကျောင်းခန်းတစ်ခန်းကအဲဆရာမတယောက်ဟာလက်ဆောင်အနည်းဆုံး60မရဘူး30လောက်တော့လက်ဆောင်ထုတ်ဖို့မလိုရနိုင်ဘူး။ဒါကြောင့်မလို့ခရစ်မတ်ပွဲတော်သူတို့နှစ်စဉ်မပြတ်မကွက်ကျင်းပနေကြတယ်။တနည်းတော့ဆရာမတယောက်ကပြောတယ်တဲ့ဟေ့ဒီနုံငါ့ခရစ်မတ်လက်ဆောင်ပေးလို့ရှင်တက်ကြတယ်ကြီးပဲမပေးနဲ့နော်ငါမှတက်ကြတယ်ရာများလေဟိုကလေးတွေဆိုတော့ပတ်စံမရှိတဲ့ကလေးတွေကဗမာပြည်မှာဆိုတက်ကြတယ်ကဘလူပြနေတာဆိုတော့နော်ခရစ်မတ်လက်ဆောင်ဆိုတက်ကြတယ်လေးလိတ်ပြီးဆရာမကိုသွားပေးကြတယ်ဘာမှမပေးတတ်တဲ့ကလေးတွေကတက်ကြတယ်လေးလိတ်ပြီးဆရာမကိုလက်ဆောင်ပေးအဲ့တော့အဲ့ဆရာမပြောတယ်နော်တက်ကြတယ်မပေးနဲ့နော်မင်းတို့ပေးချင်လို့ရှိရင်တယောက်ချင်းမပေးနိုင်တော့မှနင်တို့3 4 5ယောက်စုပြီးဝယ်ပြီးပေါ့အင်ဂျီစထမေအဲ့လိုပြောတယ်အဲ့ဒီတော့ចောင်းသားလေးတွေကလည်းကလေးတွေဆိုတော့သူတို့ကလည်းဆ iam မောင်းနဲ့အမြင်ကတ်ကြတယ်အဲ့တော့သူတို့ဘာလုပ်တယ်လဲဆိုလက်ဆောင်ထုတ်တထုတ်လာလာပပထုတ်ပြီးအဲ့ဒီဆ iam မရဲ့နာမည်လေးကိုရေးပြီး Christmas tree နားမှာပတ်ထားပြီးလေလက်ဆောင်ကကြီးလဲကြီးလှလဲလှတယ်ဆ iam မလည်းဝမ်းသာတယ်ပေါ့နော်ရန်ဝမ်းတာပြီးသူရဲ့လက်ဆောင်ထုတ်လေးကပိုကြီးတော့သူတို့ဆရာနာခမ်းမှာရောက်တော့သူကလည်းအားရပါရထေလိုက်တာပေါ့အဲ့ဒီလက်ဆောင်ထေလိုက်တဲ့အခါမှာအထင်းမှာပါထွက်လာတယ်ဆိုကြောက်တုံးတုံးကြောက်ခဲတုံးတုံးကိုကလေးကထုတ်ပိုးပြီးမှဆရာမနောက်ထားကြတယ်ပြောတာဆရာမလက်ဆောင်သိလို့ချင်တာဆိုတော့
တို့လောက်တာဆရာမလည်းဝမ်းနဲ့ပက်လက်နဲ့ငိုဒီမှာရှက်လက်သူအရင်အရှက်ရခဲ့ကျမတို့လည်းကြားတော့ကလေးတွေဘသူတွေဘယ်အပန်းကကလေးတွေလဲပေါ့နော်အဲ့ဒါနည်းနည်းအပန်းကြီးပိုင်းကဆိုကျမအဲ့ကလေးတွေကိုလည်းကျမအဲစူပေးတယ်ဘာလို့အဲ့လိုလုပ်လဲအဲ့လိုမလုပ်ရဘူးလို့ကလေးတွေကိုကျမပြောပြီးစူဖြစ်ခဲ့တယ်ဒါပေမဲ့ကျမတခုစင်ချင်မိတာဘာလဲဆိုရင်ကျမတို့ခရိယာတက်တာမှာကျမတို့ဟာလှပစွာနဲ့နှုတ်ထွက်စကားအပေါ်ယံကောင်းယုံလေးနဲ့ဖြားရှင်အတွက်အသက်ရှင်ပြီးကျမတို့ရဲ့မိလုံးသားဟာဒီကြောက်တုံးလိုပဲမာကြောနေကြပါလေ။ကလေးတွေပြီးလိုက်တဲ့လက်ဆောင်ကြောက်တုံးကဘာမှအသုံးမဝင်ပါဘူး။ဒါကြောင့်မို့ကျမတို့ရဲ့မိလုံးသားတွေဟာလည်းကြောက်ခဲတုံးလိုမာကြောပြီးမှခစ်တော်အတွက်အသုံးမဝင်နဲ့သူတွေကျမတို့ဖြစ်နေကြတာလားဆိုတာကိုဒီနေ့ဆင်ခြင်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့ဒီခရစ်စမတ်ဟာခရစ်စမတ်မှာအလိုအဆောအရာဟာသူနဲ့သူနှုတ်ဆက်ခြင်းလက်ဆောင်ပေးခြင်းဝမ်းမြောက်ဝဲတဲ့ဒီကိုငါတို့ပြောပြီးပြီငါတို့ကြင်ယာပြီးပြီလူငယ်တွေလည်းတာဝန်ကြီးပြီလူကြီးတွေလည်းကလေးတွေကိုလက်ဆောင်ပေးလို့တာဝန်ကြီးပြီကျမတို့မှတ်ယူကြမလားခရစ်တော်ဟာချစ်ချင်းမေတ္တာကိုပြဖို့အတွက်ကြွလာတယ်ဘုရားရှင်ချစ်ချင်းမေတ္တာရဲ့အရှင်သခင်ဖြစ်တယ်ဆိုတဲ့အကြောင်းရင်းကိုပြောကြရင်းနဲ့လူရှိမှကျမတို့ဟာအသင်းတော်ထဲမှာလည်းမညီမညွတ်မှုလူငယ်တွေကြားထဲမှာလည်းမညီမညွတ်မနာခံမှုနော်လူကြီးတွေလည်းထုံနီးသူစွာတယောက်နဲ့တယောက်ချစ်ချင်းမေတ္တာမပြနိုင်ခဲ့ဘူးခွင့်လွှဲခြင်းတရားနဲ့ကျမတို့ဟာခရိယာတက်တာမှာမလျှောက်နှမ်းနိုင်ခဲ့ဘူးဆိုရင်ကျမတို့ရဲ့နှလုံးသားတွေဟာကြောက်ခဲလို့မာကြောနေကြတဲ့လူတွေနဲ့ဖြစ်နေမှာအမှန်ပါဒါကြောင့်မို့လို့ယတိကျမ်းအခန်းကြီး3အငယ်ခန်းငယ်20မှာငါဒီတကားရှိမှရရွေခောက်ရက်နေဤအကျဉ်သူဒီငါ၏အကံကိုကြား၍တကားကိုဖွင့်ဟာထိုသူရှိရာကိုငါဝင်၍သူနှင့်အတူစားတော့သည်သူဒီလည်းငါနှင့်အတူစားတော့ရလိမ့်မည်ခရစ်တော်ဟာဒီနေ့ဒီတကားခောက်ရက်ရှိပါတယ်ပဲလေမျိုးနွားစခွက်မှာမွေးဖွားခဲ့တဲ့ခရစ်တော်အတွက်နေရာပြင်ဆင်ဖို့ရန်ကျမတို့ရဲ့နှလုံးသားဟာအထူးပဲပြင်ဆင်ဖို့လိုအပ်ပါလေချစ်ချင်းမေတ္တာနဲ့ကျမတို့ဟာခရစ်တော်ကိုချစ်ဖို့လိုအပ်ပါလေခရစ်တော်ကိုချစ်ပါတယ်လို့ပြောရင်းနဲ့သူနဲ့သူချစ်ခင်ကြတဲ့သူတွေဖြစ်ဖို့လိုအပ်ပါလေလူငယ်တင်နန်းတစ်ခုမှာဆရာတယောက်ကတင်တို့အချင်းချင်းချစ်ကြလို့လို့တင်နာကျန်းစာတင်နာပေးလိုက်တယ်ဒီကောင်းစင်ကိုကောက်ယူပြီးလူငယ်ကြီးဟာလည်းဟိုတယောက်နဲ့ဒီတယောက်နဲ့အတွဲမရှိတဲ့လူကြီးအတွဲဖြစ်ပြီးခိုးပြေးကြတဲ့အဆင့်ရောက်သွားတဲ့ချစ်ချင်းမေတ္တာမျိုးကိုဆိုးလို့ပါဘူးတယောက်နဲ့တယောက်ခွင့်လွတ်ခြင်းနားလည်ခြင်းမေတ္တာထားခြင်းစိတ်ရှိပြီးခံခြင်းဝမ်းမြောက်ပျော်ရွှင်စေခြင်းအတ္တမှာရှောင်လာပြီးခရစ်တော်ကိုကြိုဆိုကြပါစို့။နွားစခွက်ကသခင်ယေရှုခရစ်တော်လေးကိုကျမတို့ရဲ့နှလုံးသားမှာနေရာပေးနိုင်ဖို့ရန်အတွက်ကျမတို့ရဲ့နှလုံးသားကိုပြည့်စုံကြပါစို့လို့ဒီနှုတ်ပတ်တော်နဲ့ဝင်ပြန်ရလိုပါတယ်။ကျမ်းစာတို့ရောက်စီတိုင်းတော်ဖျားရှင်ကောင်းချီးပေးပါစေ။